ဒီနေ့ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ရခိုင်ပြည်နယ်မှာအဖမ်းခံခဲ့ရတဲ့မနီနီမေမြင့်ကိုမင်းအောင်နဲ့မချစ်ချစ်ချောတို့ကိုချက်ချင်းပြန်လို့ပေးဖို့အတွက်တိုက်တွန်းတဲ့စာပဲဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးပြဿနာတွေကို1988ခရဲကအကြမ်းမဖက်ရေးမူ non violence ကိုကင်ဆွဲပြီးတွေ့ဆုံဆွေးနွေးရေးလမ်းစဉ်နဲ့အပြေရှာဖို့ကြိုးစားခဲ့ပါတယ်။ဒါကြောင့်လည်းဒီနေ့နိုင်ငံရေးအခြေအနေတစ်ခုထိရွေ့လာတဲ့အရေးတစ်ခုကိုရောက်အောင်ပြည်သူတွေအထီးခိုက်နေတဲ့နီးလမ်းကိုပဲအသုံးပြုရှောက်လန်းခဲ့ကြတာပြည်သူတွေအသိပဲဖြစ်ပါတယ်။ရခိုင်ကလက်နက်ကင်အဖွဲ့နဲ့ NRI ဂျားမှာဘာပြဿနာမှမရှိခဲ့ဘူးလို့ယုံကြည်ပါတယ်။ဒီနေ့ NRI အာဏာရနေတာကလည်းအခြေခံဥပဒေအရပြည်သူရွေးချယ်မှုနဲ့ရထားတာပဲဖြစ်ပါလေ။ရခိုင်လက်နက်ကိုင်အဖွဲ့ AAC ကအာဏာလုထားတာလည်းမဟုတ်ပါဘူး။အခြေခံဥပဒေပြင်ဆင်ဖို့လည်း27ရာစုပင်လုံညီလာခံလမ်းကြောင်းနဲ့လွတ်တော်လမ်းကြောင်းတွေကကြိုးစားနေပါလေ။ယခုမနီနီမေမြင့်ကိုမင်းအောင်နဲ့မတ်ချစ်ချစ်ချောတို့ကလည်းပြည်သူအဆုံးအဖြတ်ခံဖို့ကြိုးစားနေတာပဲဖြစ်ပါလေ။အခုလိုဖမ်းဆီးတဲ့ဆိုတာရခိုင်လူမှုရဲ့ရွေးချယ်ခွင့်ကိုကန့်တက်ရာလဲရောက်နေတဲ့အတွက်တောင်ကုန်းကပြည်သူတွေကလည်းဒီလောက်ရက်ကိုလက်ခံနိုင်မယ်မထင်ပါဘူးမြန်မာနိုင်ငံရေးအင်အားစုအားလုံးပြောနေတဲ့ဒီမိုကရေစီနီးကျတဲ့လုပ်ငန်းစဉ်တွေကပဲကြိုးစားနေတာပါဒါကိုဖမ်းဆီးခေါ်ဆောင်နေဆိုတဲ့အဓိပ္ပာယ်ကတိုင်းရင်းသားညီညွတ်ရေးနဲ့ဖက်ဒရယ်အရေးတွေကိုအထောက်ပံ့မဖြစ်စေတဲ့အပြင်လမ်းကြောင်းမှန်ပေါ်ကပေါ်ကပါလွဲချော်သွားနိုင်ပါလေ။ဒါကြောင့်မနီနီမေမြင့်ကိုမင်းအောင်နဲ့မတ်ချစ်ချောတို့ချက်ချင်းပြန်လွတ်ပါလို့တောင်းဆိုလိုက်ပါလေ။ကြည်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါရစေ။မြန်မာပြည်သူပြည်သားအပေါင်းကိုဗစ်အန္တရာယ်မှကင်းဝေးကြပါစေ။